မင်္ဂလာပါခင်ဗျာ Crispy Good Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့အတွက်မီနူးလေးကတော့အစားမိန်ချွေတာဟင်းတစ်ခွက်ဖြစ်တယ်ငနက်6ကြောချက်ကလေးပဲဖြစ်ပါတယ်ခင်ဗျာဒီမီနူးလေးမှာပါဝင်တဲ့ item လေးတွေကတော့ကျွန်တော်တို့ငနက်6က5ချက်သားစက်တုံနီက3လုံးခန်းကျင်နီ3လုံးရုပ်ဒီဇိုင်းကကိုစိတ်ကြိုက်ပါတော့မြမကြိုက်မြမထည့်အရသာမှုအနေငယ်ငရုတ်ဒီအစိမ့်မှုအနေငယ်နဲ့စီအနေငယ်ပေါင်းဝင်ပါမယ်ကျွန်တော်ရင်းဆုံးငနက်6ကိုနေတော့ရွယ်လေးတုံးလိုက်ပါမယ်တပင်းကျွန်တော်တက်တုံဒီကိုပပလှီးတိုက်ပါမယ်အခင်းကျင်ဒီကိုလည်းကျွန်တော်ပပဒီလှီးလိုက်ပါမယ်ကျွန်တော်ငရုတ်ဒီစိမ်းကိုလေငရုတ်ဒီစိမ်းကိုကျွန်တော်မညက်တညက်ဒီထောင်းလိုက်ပါမယ်ငနက်6ကိုကြောဘူးအတွက်လုပ်ပါမယ်စီထည့်ပါမယ်စီပူလာပြီဆိုရင်ကျွန်တော်ငနက်6ကိုထည့်ကြောလိုက်ပါမယ်ဒီကျွန်တော်ငနက်6ကိုကြိုပြီးသွားလို့ရှိရင်ပြန်ဆယ်ထားလိုက်ပါမယ်ပြီးကျွန်တော်အဲ့ငနက်6ကြောထားတဲ့စီးနဲ့ပဲကြက်သွန်ဒီစီတက်ပါမယ်ကျက်သွန်နဲ့နွမ်းလာပြီဆိုရင်ကျွန်တော်တို့ငရုတ်ဒီအစိမ့်မနဲ့နိုင်ငံထည့်ပါမယ်ဒီကျွန်တော်ခုနထောင်းထားတဲ့ငရုတ်ဒီအစိမ့်ထည့်ထောင်းထားတာကိုထည့်ပါမယ်ယူဒီအနံ့လေးမွေးလာပြီဆိုရင်ကျွန်တော်တို့ခုနလှီးထားတဲ့ခင်းကျင်ဒီထည့်ပြီးတော့မှလိပ်ပေးပါမယ်10 မိနစ်လောက်အုပ်ထားပြီးလိုက်ပါ
ခင်းကျင်ဒီနေထားရောက်ပြီဆိုရင်ခုနကြော်ထားတယ်ငနက်6ကျော်ကိုပြန်ထည့်လိုက်ပါမယ်ဘုံမကအောင်မွေပြီးပါမယ်ရပါမှုထည့်ပါမယ်ပြီးကျွန်တော်ကြီးအနှဲငယ်ထည့်ပြီးတော့မှကြီးအနှဲငယ်ထည့်ပြီးတော့မှတော့အုပ်ထားလိုက်ပါကျွန်တော်တို့အရသာရယ်နောက်အကြီးအပြစ်အကျဲရယ်တစ်ချက်ကိုယ်စိတ်ကြိုက်ဖြစ်ပြီဆိုလို့ရှိရင်နန်းနန်းလေးအုပ်ပြီးတော့မှကျွန်တော်တို့သုံးဆောင်လို့ရပါပြီခင်ဗျာဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတဲ့တကယ်ချင်းများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုနှစ်သက်တယ်ဆိုလို့ရှိရင် like share နဲ့ subscribe ဒီလုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာနောက်ဗီဒီယိုလေးမှာပဲပြန်ဆုံကြပါမယ်ကျေးဇူးတင်ပါတယ် bye bye ပါ